ကမလူခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်ခရိုင်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနတို့ပူးပေါင်းပြီးမိဘညီဝင်ညီညာမှုအန္တရာယ်အကြောင်းတည်ကောင်းစရာတော်ရှိုးဆွေးနွေးပွဲကိုယနေ့နံနက်ပိုင်းကလူထုခြေပြုဖို့ဌာနမှအခုလိုပဲဆွေးနွေးခဲ့ကြပါတယ်မိဂုံမျိုးဝင်ညဉ့်ဉန်းမှုအကြောင်းလေးကိုလည်းရှင်းပြပေးပါအောင်ရှင်။ဟုတ်ကဲ့မိဂုံမျိုးဝင်ညဉ့်ဉန်းမှုဆိုတာဟာပေါ့နော်ဒီလေးရုထဲမှာဖုံမုံနေရင်ဝင်းနဲ့အခြားတန်းဝင်တွေအပြင်ပေါ့နော်ဒီအလွန်သေးငယ်တဲ့အမုံအွားလေးတွေတော့ပါဝင်နေတဲ့ဖြစ်စဉ်တစ်ခုဖြစ်ပါတယ်။မိဂုံမျိုးဝင်ညဉ့်ဉန်းမှုရဲ့သဘာဝအရပေါ့နော်ဒီပမာဏများပြားလာလေးဒီတဏီယာနေတဏီယာတနိုင်ငံကနေတနိုင်ငံအလွယ်တကူပြောင်းရွှေ့နိုင်တဲ့အတွက်ကြောင့်လို့ပေါ့နော်ဒီလူညဉ့်ဉန်းမှုကိုလည်းဖြစ်ပေါ်စေပြောမှာလူသားတွေအပြင်နေတဲ့ပြိဿံတွေရဲ့အပေါ်မှာလည်းစိုးကျိုးတယောက်မှုတွေကိုဖြစ်ပေါ်စေနိုင်ပါတယ်ရှင်။ဟုတ်ကဲ့ပါ။မိဂုံမျိုးဝင်ညဉ့်ဉန်းမှုရဲ့စိုးကျိုးများနဲ့ပေါ့နော်လူသားတို့အပေါ်အကျိုးသက်ရောက်မှုများကိုလည်းသိပြရစီရှင်ဟုတ်ကဲ့ဒီမိဂုံမျိုးဝင်ညဉ့်ဉန်းမှုကြောင့်မို့လို့ပေါ့နော်ဒီလူသားတွေနဲ့အပင်တွေကအပင်သက်ရှိသက်သွားတွေကပေါ့နော်အသက်ရှင်တန်ဖို့အတွက်အရန်ကိုခက်ခဲတယ်ပေါ့နော်ဒီလိုမျိုးမိဂုံမျိုးဝင်ညဉ့်ဉန်းမှုဖြစ်ပေါ်နေပြီဆိုလို့ရှိရင်ကျမတို့လူသားတွေနဲ့ပေါ့နော်နေထဲမှာလာနေထိုင်ရတဲ့အတွက်ပေါ့နော်ကြောင်းနေယုံနေဈေးတွေကိုပိတ်ထားရတဲ့အတွက်ကြောင့်မို့လို့ဒီစီးပွားရေးပညာရေးကျန်းမာရေးပေါ့နော်အဖက်ဖက်ကနေပြောမှာအကျိုးတွေကိုဖြစ်ပေါ်စေနိုင်ပါတယ်ပေါ့နော်နောက်တစ်ခုတော်မီလောင်ကျန်းတဲ့အတွက်ကြောင့်မို့လို့လည်းပေါ့နော်ဒီသတိဆန်ဒီရဲ့နေရင်ဒေတာပေါ့နော် habitat တွေပျောက်ဆုံးပြောမှလည်းဒီဇီဝမျိုးစုံမျိုးကွဲတွေပျက်စီးဆုံးရှုံးတဲ့အခြေအနေတွေကိုလည်းဖြစ်ပေါ်စေနိုင်တယ်ပေါ့နော်လူသားတွေအတွက်အကျိုးသက်ရောက်မှုအနေနဲ့ဆိုလို့ရှိရင်ဒီယောဂလက္ခဏာတွေဖြစ်တယ်ပေါ့နော်ဒီပန်းနာရင်ကျဲယောဂါတွေခေါင်းမူခေါင်းကိုက်ယောဂါတွေပေါ့နော်နောက်အဆုံးနဲ့ပတ်သက်တဲ့ယောဂါတွေလေးပြွန်ရောင်ရမ်းတာတွေပေါ့နော်နောက်ဆုံးမွေးရပါကိုယ်လည်းအင်္ဂါချုပ်ရင်းတာမျိုးတွေအာယုံကြောထိခိုက်ပြောမှဒီကင်ဆာယောဂါမျိုးမျိုးကိုလည်းဖြစ်ပေါ်စေနိုင်ပါတယ်ဟုတ်ပါရှင်ဒီကမ်လူခရိုင်ပတ်ဝန်းကျင်ထင်းသိမ်းဦးစီးဌာနအနေနဲ့ပေါ့နော်မိကုံမျိုးဝင်ညဉ့်ဉန်းမှုလျှော့ချရတဲ့အတွက်ဆောင်ရွက်နေမှုများကိုလည်းရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ဒီကျမတို့ကမ်လူခရိုင်ပတ်ဝန်းကျင်ထင်းသိမ်းဦးစီးဌာနအနေနဲ့ဆိုလို့ရှင်ပေါ့နော်ဒီခရိုင်စင်နယ်ဆက်ပြည့်ကျော်မိကုံမျိုးဝင်ဆိုင်ရာလုပ်ငန်းအဖွဲ့ကိုပေါ့နော်ဒီဌာန၈ခုနဲ့ဖွဲ့စည်းပြီးတော့မှဒီပေါ့နော်လုပ်ငန်းစီမံချက်တွေချမှတ်ပြီးတော့မှဆောင်ရွက်လည်းရှိပါရဲ့ပေါ့နော်ပြီးရင်ဒီပြန်ကြားရေးနဲ့ပြည်သူ့စစ်ဆေးဦးစီးဌာနအနေနဲ့ပူးပေါင်းပြီးတော့မှပေါ့နော်တလားတစ်ကြိမ်တော်ရှုပြုလုပ်တာမျိုးတွေပြီးလို့ရှင်ဒီကျမတို့ဌာနရဲ့ပေါ့နော် Facebook page ဖြစ်တဲ့ကမ်လူ ECD Facebook page မှာလည်းအသိပညာပေးပါပိုင်းဖြန့်လို့ရမျိုးရာမျိုးတွေကိုပြုလုပ်ရရှိပါရဲ့ရှင်ဟုတ်ကဲ့ပါရှင်ဒီညီကောင်ချုပ်အနေနဲ့ပေါ့နော်မိကုံမျိုးရဲ့ညီညာမှုနဲ့ပတ်သက်ပြီးတော့ပြည်သူရဲ့ပေါ်ကိုဘယ်လိုများအကြံပြုပြောကြလို့ပါလဲရှင်ဟုတ်ကဲ့ဒီတော်မီလောင်ကျွမ်းမှုနဲ့ခြားကြောင်းမျိုးကြောင့်မျိုးမီလောင်ကျွမ်းမှုတွေပေါ့နော်ဒီလိုမျိုးကြီးကြောင့်ဖြစ်ပေါ်လာတဲ့မိကုံမျိုးဝင်ညီညာမှုတွေကိုပေါ့နော်ဒီပြည်သူတွေအနေနဲ့ပုံမှန်သိရှိနားလည်ပြီးတော့ပေါ့နော်ဒီမိကုံမျိုးဝင်ညီညာမှုရှင်းချဖို့အတွက်ဒီကျမတို့ဌာနဆိုင်ရာတွေကနေပြုလုပ်နေတဲ့လုပ်ငန်းစီတွေမှာပူးပေါင်းဆောင်ရွက်ကြပါလို့တိုက်တွန်းလို့ဆိုရင်လည်းညီကောင်ချုပ်ချင်ပါရဲ့ရှင်